Golden Bells သခင်ဖျားနေ့တနင်္ဂနွေ19ရက်ဇူလိုင်လ2026နေ့စဉ်ဖတ်ရှုရန်ကျမ်းရှင်ယောဟန်ခရစ်ဝင်ခန်းကြီး6အခန်းငယ်1ကနေ21ဖျားသခင်ကိုအဘယ်သူမျှမမြင်စဘူးတော်လဲခမည်းတော်ဤရင်ခွင်၌ရှိသောတပါးရီသောသားတော်သည်ဖျားသခင်ကိုထင်ရှားစေတော်မူပြီးရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်18ဒီနေ့သခင်ဖျားနေ့မှာနှုတ်ကပတ်တော်အားဖြင့်အတူတကွဆင်ခြင်ခွန်အားယူဖို့ရအတွက်ကျွန်တော်တို့အတူတကွဆင်ခြင်ခြင်းတဲ့အရာတစ်ခုရှိပါတယ်အဲ့ဒါကတော့ဖျားသခင်ဟာဘလို့ပုံသဏ္ဍာန်ရှိတော်မူသလဲဆိုတဲ့မေးခွန်းဖြစ်ပါတယ်တကယ်တော့ဤမေးခွန်းဟာလွယ်လွယ်ကူကူနဲ့ဖြေလို့ရတဲ့မေးခွန်းမျိုးမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့တမန်ကျမ်းစာတော်ကဘာပြောလဲဖျားသခင်ကိုအဘယ်သူမျှမမြင်စဖူးသေးလို့တိတိကျကျမိန့်တော်မူထားပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်18မှာအတိအကျဖော်ပြထားတာဖြစ်ပါတယ်တမန်ကျမ်းစာထဲမှာလူ3ဦးရှိပါတယ်ပရောဖက်ဟေရှာယပရောဖက်ယေဇကျေလနဲ့တမန်တော်ယောဟန်ဆိုတဲ့ပုဂ္ဂိုလ်3ဦးပါဒီပုဂ္ဂိုလ်တွေဟာဖျားသခင်ရဲ့အံ့ဩဖွယ်ကောင်းလာတဲ့ဗျာဒိတ်ယူပါယုံတွေကိုကိုယ်တိုင်မြင်တွေ့ခန်းစားခွင့်ရရှိခဲ့ကြတာဖြစ်ပါတယ်။ပရောဖက်ဟေရှာယကိုအရင်ဆုံးကြည့်ရအောင်။ဟေရှာယဟာဖျားသခင်ရဲ့ပလင်တော်ကိုမျက်ဝါးထင်ထင်မြင်ခဲ့ရတယ်။ကောင်းကင်တမန်တွေကတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဆိုပြီးတော့ကြီးစွာကြွေးကြော်နေတဲ့အတန်ကိုကြားခဲ့ရတယ်။ဟေရှာယအနာဂတိကျမ်းအခန်းကြီး6အခန်းငယ်1ကနေ3အထိမှာတွေ့ရပါတယ်။ပရောဖက်ယေဇကျေလကြတော့ဘယ်လိုမျိုးလဲ။သူကတောက်ပလာတဲ့တတ်ထုကဲ့သို့ထွန်းလင်းနေတဲ့ပုဂ္ဂိုလ်တစ်ပါးကိုမြင်ခဲ့တယ်။ဒါပေမဲ့သူ့အနေနဲ့အဲ့ဒီအရာကိုထာဝရဘုရားရဲ့ဘုန်းတော်ပုံသဏ္ဍာန်နဲ့တူတဲ့အသွင်အပြင်လို့သာညွှန်းဆိုနိုင်ခဲ့တာဖြစ်ပါတယ်။ဒါဘုရားသခင်ကိုယ်တိုင်ပါလို့တောင်သူပြက်ပြက်သားသားမပြောရဲခဲ့ပါဘူး။ယေဇကျေလအနာဂတိကျမ်းအခန်းကြီး1အခန်းငယ်26ကနေ28အထိမှာဖော်ပြထားပါတယ်။တမန်တော်ယောဟန်ကြတော့ဘာကိုမြင်ခဲ့ရလဲ။သူဟာဘုရားသခင်ပလင်တော်ပေါ်မှာထိုင်တော်မူပြီးနဂါးအသွဲ့ကြောင့်နဲ့ပဒမြားကဲ့သို့အင်မတန်ထွန်းလင်းတောက်ပနေတာကိုမြင်ခဲ့ရပါတယ်။အဲ့ဒါဟာဗျာဒိတ်ကျမ်းအခန်းကြီး4အခန်းငယ်2ကနေ3အထိမှာရှိပါတယ်။ဒီနေရာမှာကျွန်တော်တို့သတိထားစရာအချက်တစ်ခုရှိပါတယ်။ဒီ3ဦးစလုံးကဗျာဒိတ်ယူပါယုံတွေမြင်ခဲ့ရပေမဲ့လည်းဘသူတူတယောက်မျှဘုရားသခင်ရဲ့အမှန်တကယ်ပုံသဏ္ဍာန်တော်ကိုအပြည့်အဝမဖော်ပြနိုင်ခဲ့ကြပါဘူး။ဘာကြောင့်ပါလဲ။ကိုရောရဲ့ဘုန်းတော်ဟာကျွန်တော်တို့လူသားတွေရဲ့စကားလုံးတွေထက်အများကြီးကြီးမားလွန်းနေလို့ပါ။လူသားရဲ့စကားလုံးနဲ့ဖော်ပြဖို့ဆိုတာလုံးဝမလုံလောက်ဘူးဆိုတာတွေ့ရပါတယ်။ဒါဆိုရင်မိကွန်းတစ်ခုထပ်ပြီးတော့ပေါ်လာပါတယ်။ဒီလောက်တောင်ကြီးမြတ်လွန်းလာတဲ့ဘုရားသခင်ကိုကျွန်တော်တို့ဘယ်လိုများသိနိုင်မှာလဲ။ဘယ်လိုများမြင်နိုင်မှာလဲ။အဲ့ဒီမိကွန်းရဲ့အဖြေကတော့သခင်ယေရှုပဲဖြစ်ပါတယ်။တမန်ကျမ်းစာကပါဆိုလေဘုရားသခင်ကိုတော်တိုင်ဖြစ်တော်မူသောတပါးရီသောသားတော်သည်ကိုတော်ကိုထင်ရှားစေတော်မူပြီလို့ဆိုပါတယ်။ဆိုလိုတာကဘယ်သူမှမမြင်ဘူးတဲ့ဘုရားသခင်ကိုသားတော်သခင်ယေရှုကကျွန်တော်တို့ကိုထင်ရှားစွာဖော်ပြပေးခဲ့တယ်ဆိုတဲ့သဘောပါသခင်ယေရှုကိုယ်တိုင်လည်းဗာမိတ်တော်မူခဲ့လေငါကိုမြင်တော်သူသည်ခမည်းတော်ကိုမြင်၏လို့မိန့်တော်မူခဲ့တယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အခန်းငယ်9မှာရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ဟာသခင်ယေရှုကိုကြည်ချင်းအပြင်စစ်မှန်တဲ့ဘုရားသခင်ကိုကောင်းကောင်းကြီးသိခွင့်ရတာဖြစ်ပါတယ်ခရစ်တော်ဘုရားကိုကြည်လိုက်တဲ့အခါမှာကျွန်တော်တို့ဗာမြင်ရလဲကျွန်တော်တို့ဟာဘုရားသခင်ရဲ့နှလုံးသားတော်ကိုအပြည့်အပြည့်မြင်ရပါတယ်ဘုရားသခင်ရဲ့နှိမ့်ချခြင်းကိုမြင်ရတယ်ဂရုဏာရှိခြင်းကိုမြင်ရတယ်ချောက်မတ်ခြင်းကိုမြင်ရတယ်ချစ်ချင်းမေတ္တာနဲ့တန်ရှင်းခြင်းကိုလည်းမြင်ရပါတယ်ဒီအရာအလုံးထဲမှာအထင်ရှားဆုံးကတော့လက်ဝါးကပ်တိုင်တော်ပေါ်မှာဖြစ်ပါတယ်လက်ဝါးကပ်တိုင်ပေါ်မှာဘုရားသခင်ရဲ့မေတ္တာဟာအရှင်းဆုံးပေါ်လွင်လာတာဖြစ်ပါတယ်တမန်ကျမ်းစာကဘာပြောပါလဲငါတို့သည်အပြစ်ရှိစဉ်ပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူ၏လို့ဆိုပါတယ်ယောမဩဝါဒစာအခန်းကြီး9အခန်းငယ်10မှာရှိတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်စဉ်းစားကြည့်ပါဦးကျွန်တော်တို့တွေကောင်းလွန်းလို့သို့မဟုတ်ထိုက်တန်လို့ခရစ်တော်အသေးခံခဲ့တာလုံးဝမဟုတ်ပါဘူးကျွန်တော်တို့အပြစ်ထဲမှာနှိမ့်မိုးနေတုန်းကခရစ်တော်ဟာကျွန်တော်တို့အတွက်ကြောင့်အသေးခံပေးခဲ့တာဖြစ်ပါတယ်။ဒါဟာဘုရားသခင်ရဲ့နှလုံးသားပါ။ဒါဟာဘုရားသခင်ရဲ့မေတ္တာတော်စစ်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ဒီနှုတ်ကပတ်တော်ကနေပါသိရပါလေ။ဘုရားသခင်ဟာကျွန်တော်တို့နဲ့အဝေးကြီးမှာရှိနေတဲ့သိလို့မရနိုင်တဲ့ဘုရားမျိုးလုံးဝမဟုတ်ပါဘူး။ကိုတော်ဟာသားတော်သခင်ယေရှုအားဖြင့်ကိုတော်ကိုယ်တိုင်ကျွန်တော်တို့ကိုထင်ရှားဖော်ပြပေးခဲ့ပြီးကိုတော်ကိုသိကျွမ်းဖို့ရန်အတွက်မေတ္တာဖြင့်ဖိတ်ခေါ်နေတဲ့ဘုရားဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီနေ့သခင်ဖျားနေမှာသခင်ယေရှုခရစ်တော်ကိုစူးစိုက်ကြည့်ရင်ဘုရားသခင်ရဲ့နှလုံးသားတော်ကိုကျွန်တော်တို့တွေ့မြင်သိကျွမ်းနိုင်ကြပါစေကိုတော်ရဲ့ဖိတ်ခေါ်ခြင်းကိုတုံ့ပြန်ပြီးကိုတော်ကိုပို့ပြီးတော့နက်နက်ရှိုင်းရှိုင်းသိကျွမ်းသွားနိုင်တဲ့သူများဖြစ်ကြပါစေကြောင်း Golden Bells Daily Devotion အနေနဲ့ခွန်အားပေးတိုက်တွန်းဝေငှလိုက်ရပါတယ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေ